မင်္ဂလာပါကျွန်တော်မိတ်ဆွေများမိတ်ဆွေများအားလုံးကိုကျွန်တော်ပြည်ဦးနေမြို့လေးကနေပြီးတော့မှကျေးဇူးပါတယ်ဗျ။တော့ဒီနေ့ကျွန်တော်မိတ်ဆက်ပေးခြင်းတဲ့အကြောင်းအရာလေးတစ်ခုဟာနေရာကောင်းရမယ်ဈေးရလည်းတန်ရမယ်နောက်တစ်ခုအနေနဲ့အဆောက်အဦလည်းကြီးရမယ်လမ်းလည်းကျယ်ရမယ်နောက်တစ်ခုအနေနဲ့ကျွန်တော်တို့မိန်လမ်းမှဖြစ်တဲ့ကျွန်တော်ပြည်ဦးနေမြို့ရဲ့မန်လေးလာရှုလမ်းနဲ့နီးတာမှလူချင်းပါတယ်ဆိုတဲ့သူတွေတော့ကတော့အဆင်ပြေပြီးတော့မှတင့်တင့်နဲ့ကျွန်တော်မိတ်ဆွေတို့ခုမြင်တွေ့နေရတယ်နှစ်ထပ်ခွဲအဆောက်အဦတလုံးကိုကျွန်တော်အနေနဲ့မိတ်ဆက်ပေးမှာဗျ။အဲ့တော့အခုမိတ်ဆွေများကိုကျွန်တော်မိတ်ဆက်ပေးနေတယ်ကျွန်တော်ဒီအဆောက်အဦပါတယ်ကျွန်တော်တို့အင်ချန်ဝင်းရဲ့အကျယ်ဝန်းဟာမျက်နှာစာအနေနဲ့ကျွန်တော်တို့ကပေး80ဆိုတဲ့အကျယ်ဝန်းမှာတည်ရှိတယ်။ပြီးတော့ကျွန်တော်တို့ရှေ့နောက်ပေး60ဆိုတဲ့အကျယ်ဝန်းမှာတည်ရှိတယ်။အဆောက်အဦပါပြီးတော့မှရေမီအပြည့်စုံနဲ့ကျွန်တော်တို့ယခုလိုနှစ်ထပ်ခွဲအဆောက်အဦလေးကိုမိတ်ဆက်ပေးမှာဗျ။အဲ့တော့မိတ်ဆွေများကိုကျွန်တော်ပြောခဲ့တဲ့လမ်းနေထားရာအခုမိတ်ဆွေတို့မြေတွေ့နေရတဲ့အတိုင်းကျွန်တော်ကားနစီကောင်းကောင်းရှောင်လို့ရတဲ့နေရာနေထားမှာရှိတယ်။အဲ့တော့အဆောက်အဦလည်းပါတယ်။အခုမိတ်ဆွေတို့ရဲ့အကြိုက်ဖြစ်တဲ့ကျွန်တော်တို့မြေဧရိယာကြံလက်မှုလည်းရှိတဲ့ပြင်ကျွန်တော်တို့သစ်ပင်ပန်းပင်အလှပန်းပင်လေးတွေလည်းတီးပင်စားပင်လေးတွေလည်းစိုက်ပျိုးလို့ရတဲ့ဧရိယာလည်းပါရှိနေသေးတယ်။နောက်တစ်ခုအနေနဲ့ကျွန်တော်တို့ပတ်ဝန်းကျင်အနေနဲ့အိမ်ကြီးအိမ်ကောင်းများလည်းရှိတယ်ဆိုတဲ့အတွက်မိတ်ဆွေများတို့အရန်ကိုအရှင်ပြပြီးတော့မှတင်တဲ့အတွက်ကျွန်တော်ရဲ့ဒီဗီဒီယိုလေးကိုရိုက်ကူးပြီးတော့မှမိတ်ဆက်နေခြင်းဖြစ်တယ်ဗျ။အဲ့တော့မျက်နှာစာ P80 ရှင်းအောင်ကျွန်တော်တို့ P60 ဆိုတဲ့အကျယ်ဝန်းမှာတည်ရှိတယ်။ယခုလိုကျွန်တော်တို့အဆောက်အဦလေးလည်းပါတယ်ဆိုတဲ့အတွက်အဆင်ပြေပါတယ်ဗျ။အဲ့တော့ကျွန်တော်တို့ဒီဘက်မှာဆိုရင်အခုမိတ်ဆွေတို့မြင်တွေ့နေရတယ်ကျွန်တော်တို့ကားကိုယ်တော်ဆိုရင်ကားနစီကောင်းကောင်းထိုးထားလို့ရတယ်နေရာအကျယ်ဝန်းမှာတည်ရှိတယ်။အဲ့တော့ပြီးသွားရင်ကျွန်တော်အခုအိမ်မာကြီးတဲ့ကိုစတင်ပြီးတော့မှဝင်ပြီးတော့မှမိတ်ဆွေများကိုပြသပေးမှာဗျ။အဲ့တော့အခုမိတ်ဆွေတို့မြင်တွေ့နေရတဲ့နေရာလေးอ่ะဆိုရင်ကျွန်တော် living room အဲ့တော့ကျွန်တော်မိတ်ဆွေများရဲ့အကြိုက်ပဲတကယ်ကိုကြဲကြဲဝန်းလေးနဲ့ကျွန်တော်တို့နောက်တစ်ခုအနေနဲ့အမြင့်စီလင်းကိုအမြင့်လုပ်ထားတဲ့တော့ကျွန်တော်မိတ်ဆွေများတို့ကျွန်တော်တို့အသက်ဝါးဝါးရှူလို့ရတဲ့နေရာနေထားလေးမှာရှိတယ်ဗျ။အဲ့တော့နောက်တစ်ခုအနေနဲ့အားသာချက်တစ်ခုอ่ะအခုမိတ်ဆွေတို့မြင်တွေ့နေရတဲ့ကျွန်တော်ဒီအိမ်ထဲမှာပါရှိတဲ့ပရိဘောဂပစ္စည်းအစုံကိုအဲကျွန်တော်တို့ဒီအိမ်ပိုင်ရှင်အနေနဲ့ထားခဲ့မှာဆိုတဲ့အတွက်မိတ်ဆွေများတို့အရန်ကိုအဆင်ပြေပြီးတင်းနေတယ်ဗျ။အဲ့တော့ကျွန်တော်မိတ်ဆွေများအကြိုက်ကိုလည်းကျွန်တော်အနေနဲ့သိတယ်။အဲ့တော့ကျွန်တော်ဒီရဲ့အိမ်ရဲ့ခင်းကျင်းထားတဲ့ကျွန်တော်တို့ခင်းကျင်းနေနဲ့ကျွန်တော်တို့ကျွန်းပါကေးအကောင်းတွေကိုခင်းကျင်းပေးထားတယ်ဗျ။အဲ့တော့ကျွန်တော်ဒီဘက်မှာတော့ dining area ပြီးသွားရင်ကျွန်တော်ဒီဘက်မှာက kitchen area အဲ့တော့ပြီးသွားရင်ကျွန်တော်ဒီရဲ့နောက်မှာဆိုရင်ကျွန်တော်တို့ဝန်ထမ်းနေဖို့အတွက်ကျွန်တော်တို့ main room ဆိုပြီးတော့မှကျွန်တော်ဒီဘက်မှာအခန်းကျယ်အနေနဲ့တခန်းပါရှိနေသေးတယ်ဗျ။အဲ့တော့ပြီးသွားရင်ကျွန်တော်မိတ်ဆွေများဘက်မှမြင်ခဲ့ရတဲ့နေရာလေးကတော့ရေချိုးကန်အိမ်သာလေးဗျ။အဲ့တော့တကယ်ကိုတသက်ရက်နဲ့ကျွန်တော်မိတ်ဆွေများအတွက်အိမ်ဆိုရင်ကြီးမအဆောက်အဦဆိုရင်ကြီးမဆိုတဲ့သူတွေတော့ကတော့တကယ်ကိုအဆင်ပြေပြီးတင့်တယ်ပါတယ်။အဲ့တော့ကျွန်တော်တို့ဈေးနှုန်းအနေနဲ့ကလည်းကျွန်တော်မိတ်ဆွေများအတွက်တကယ်ကိုစိတ်ဝင်စားဖို့ကောင်းတဲ့ဈေးနှုန်းလေးတစ်ခုဖြစ်နေရဲ့ဗျ။အောက်ကကျွန်းပါကေးကလည်းတကယ်ကိုအကောင်းတွေကိုခင်းကျင်းထားတာကိုကျွန်တော်အနေနဲ့သွားတွေ့ရဗျ။အဲ့တော့ပြီးသွားရင်မိတ်ဆွေတို့အနေနဲ့ကျွန်တော်ဒီဘက်ချမ်းမာဆိုရင်မိတ်ဆွေတို့ရှေ့မှာကြီးခဲ့တဲ့ကျွန်တော်တို့ကားကိုတော့မိမိအိမ်ထဲကိုကားကိုတော့ထိုးပြီးတော့ကားထိုးပြီးတော့ကျွန်တော်တို့အိမ်ထဲကိုတန်းဝင်လို့ရတယ်နေရာအနေထားလေးမှာတည်ရှိပါတယ်ဗျ။အဲ့တော့ပြီးသွားရင်ကျွန်တော်ဒီအိမ်ကြီးထဲမှာအခန်းနေနဲ့ကျွန်တော်တို့က၅ခန်းပါရှိတယ်ဗျ။အဲ့တော့ကျွန်တော်ဒုတိယလွှာကိုစတင်ပြီးတော့မှတက်ပြီးတော့မိတ်ဆွေများကိုကျွန်တော်အနေနဲ့မိတ်ဆက်နေခြင်းဖြစ်တယ်ဗျ။အဲ့တော့တကယ်ကိုတသက်ရဲ့လေးနဲ့ကျွန်တော်မိတ်ဆွေများအတွက်ဝယ်ယူလို့ပျော်တဲ့ဈေးနှုန်းတစ်ခုဆိုတာလေးကိုတော့ကျွန်တော်အနေနဲ့ပြောပြရသည်။အဲ့တော့ကျွန်တော်အောက်မှာလည်းခုမိတ်ဆွေတို့မြင်တွေ့နေရတဲ့အတိုင်းကျွန်တော်တို့ကျွန်းပါကေးတွေခင်းချင်းပေးထားတယ်ဒီဘက်မှာအခန်းတစ်ခန်းနောက်ပြီးဒီဘက်မှာအခန်းတစ်ခန်းဒီဘက်မှာအခန်းတစ်ခန်းဆိုရတော့အခန်းငါစုစုပေါင်းကျွန်တော်တို့၃ခန်းပါရှိရဗျ။အပေါ်ရမှာတစ်ခန်းပါရှိနေသေးရဗျ။အဲ့တော့ကျွန်တော်ဒီဘက်မှာကတော့ဖျားခန်းရဲ့ area ကျဲကျဲဝန်းလေးရှိတယ်တကယ်ကိုတသက်ရဲ့လေးနဲ့တပ်ပေစရာကောင်းတယ်ကျွန်တော်တို့ဖျားခန်းလေးပါပြီးတော့ကျွန်တော်ဖျားခန်းကနေပြီးတော့မှကျွန်တော်တို့အပြင်ကိုထွက်လို့ရတဲ့ဝရန္တာလေးကိုပြသပေးပါမယ်။အဲ့တော့ခုမိတ်ဆွေတို့မြင်တွေ့နေရတဲ့အတိုင်းကျွန်တော်ပတ်ဝန်းကျင်မှာတော့အိမ်ကိုအပြည့်ပဲဗျ။အဲ့တော့ကျွန်တော်ပြင်ဦးနေဆိုတဲ့တောင်ပေါ်မြူလေးမှာလည်းနေခြင်းနဲ့တောင်ပေါ်ဗျူးရတာလည်းကြီးခြင်းနဲ့ပတ်ဝန်းကျင်မှာလည်းအိမ်ကြီးအိမ်ကောင်းကိုလူခြင်းမှာတယ်ဆိုတဲ့သူတွေကတော့အကြိုက်ပဲဗျ။အဲ့တော့ကျွန်တော်ခုမိတ်ဆက်ပေးမယ့်အခန်းအားဆိုရင် Master Bedroom အခန်းကျယ်တစ်ခန်းဗျ။အဲ့တော့ကြေကြေဝန်းဝန်းနဲ့ကျွန်တော်တို့ like ကဖွင့်လိုက်မယ်ဆိုလဲကျွန်တော်တို့အလင်းတက်လေးရရှိသလိုရှုခင်းကိုလည်းကြီးရှုလို့ရတယ်အိမ်လေးတစ်လုံးပါဗျ။အဲ့တော့ကျွန်တော်မိတ်ဆွေများကိုပြောခဲ့သလိုဒီအိမ်ထဲမှာပါရှိရပရိဘောဂပစ္စည်းအစုံထားခဲ့မယ်ဆိုတဲ့အတွက်တကယ်ကိုအဆင်ပြေပြီးတော့မှတင့်တင့်ပါတယ်ဗျ။အဲ့တော့ကျွန်တော်တို့ဒီအိမ်ခန်းရဲ့အခြေလေးကိုကျွန်တော်အနေနဲ့ရိုက်ပြနေတော့ပါ။အဲ့ပြီးတော့ကျွန်တော်နဲ့ထပ်မှန်ပြီးတော့မှနောက်ထပ်အခန်းတစ်ခန်းကိုလေ့လာကြည့်အောင်
တော့ကျွန်တော်ဒီဘက်မှာလည်းနောက်ထပ်အခန်းတစ်ခန်းပြအဲ့တော့ကျွန်တော်ယခုလိုချိန်ကာလမျိုးမှာယခုလိုချိန်ကာလမျိုးမှာဆိုပြီးကျွန်တော်ခဏခဏပြောနေတာရှိတယ်ဗျ။အဲ့တော့ကျွန်တော်အခုမိတ်ဆွေများကိုကျွန်တော်မိတ်ဆက်ပေးနေတယ်ကျွန်တော်ဒီလိုမျိုးနှစ်ထပ်ခွဲအဆောက်အဦတစ်လုံးကိုစောက်လို့ဖို့ဆိုရင်ကျွန်တော်အခုလက်ရှိကိုကျွန်တော်အနေနဲ့ကန်တော်ကြီးထဲမှာအိမ်အစ်တစ်လုံးစောက်နေတယ်ဗျ။အဲ့တော့ကျွန်တော်တို့သိန်း4000 5000မှမဟုတ်ရင်ကျွန်တော်တို့ဒီလိုမျိုးအိမ်တစ်လုံးကောင်းကောင်းဆိုတာမဖြစ်တော့ဘူးဗျ။အဲ့တော့အခုမိတ်ဆွေများကိုကျွန်တော်မိတ်ဆက်ပေးနေရဆိုရဲကျွန်တော်ဒီအိမ်ကြီးထဲမှာတော့နှစ်ထပ်ခွဲဆိုတဲ့အဆောက်အဦတစ်လုံးပါရှိတဲ့ပြင်ကျွန်တော်တို့အခန်းနေနေနဲ့ငါးခန်းလည်းပါရှိတယ်ပြီးတော့ကျွန်တော်လမ်းနေထားရလဲအာသာချက်ရှိတယ်ခြံဝင်းရဲ့အကျေရလဲလုံလုံလောက်လောက်ရှိတယ်ဆိုရဲတော့ကျွန်တော်မိတ်ဆွေများတော့ဝယ်ယူလို့ပျော်တယ်လို့ဆိုတော့ကျွန်တော်အနေနဲ့ထည့်သွင်းပြီးတော့မှပြောကြားခြင်းဖြစ်တယ်ဗျ။အဲ့တော့အခုမိတ်ဆွေများနဲ့အတူတူကျွန်တော်ပုံတက်ပြီးသွားပြီဆိုရင်ကျွန်တော်အနေနဲ့ဈေးနှုန်းလေးကိုတတ်မှန်ပြီးတော့ပြောပြပေးပါမယ်။အဲ့တော့အခုမိတ်ဆွေများကိုကျွန်တော်မိတ်ဆက်ပေးနေတဲ့ယခုလို P80 P60 အဆောက်အဦပါတယ်ရေမီအပြည့်စုံနဲ့နှစ်ထပ်ခွဲဒီအဆောက်အဦတစ်လုံးကိုခေါ်ထားတဲ့ဈေးနှုန်းနေနဲ့ဟာ3,600ပဲခေါ်ထားရပြီတကယ်ကိုတန်တဲ့ဈေးနှုန်းပါအဲ့တော့ကျွန်တော်ဒီဘက်မှာလည်းအခန်းလွတ်တခန်းပြအဲ့တော့ကျွန်တော်ယခုလက်ရှိကာလပေါက်ဈေးနဲ့ဆိုရင်အဆောက်အဦတစ်လုံးဘူးတာရှိတယ်ကျွန်တော်ဒီအိမ်ချန်ဝင်းကိုခေါ်ထားတာပါအဲ့တော့ပဝင်းကြီးကတော့အခုမိတ်ဆွေတို့မြင်တွေ့နေရတယ်ဟိုရှိမှမြင်တွေ့နေရတဲ့အဆောက်အဦဆိုရင်ကျွန်တော်မန်လီလာရှူလမ်းပဲဗျပဝင်းကြီးကတော့အိမ်ကြီးအိမ်ကောင်းကတော့အပြည့်ပဲဗျအဲ့တော့ကျွန်တော်အခုမိတ်ဆက်ပေးနေတဲ့ P80 P60 အဆောက်အဦပါတဲ့ရေမီအပြည့်စုံနဲ့ကျွန်တော်တို့အိမ်ဘိုးတာတာခေါ်ထားတဲ့ဈေးနှုန်းလေး4,600ဦးဒီအဆောက်အဦကိုလိုချင်တယ်ဆိုရင်တော့ကျွန်တော်ရဲ့ Master Set Inchan Mew ဆက်သွယ်ပေးပါတောင်ပေါ် View အရသာလည်းအပြည့်ဝခံစားလို့ရပါတယ်အားလုံးကိုကျေးဇူးများတင်ပါတယ်ဗျ